အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကိုဗစ်-19ဒုတိယလှိုင်းကြောင့်လူသွားလာများတဲ့ဘတ်စကာမှတ်တိုင်တွေမှာမက်စ်ဝေဗီတဲ့ကမ်ပိန်းအစီအစဉ်ကိုဝိုင်းရတီကစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်။သတင်းပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်။လက်ရှိအချိန်မှာရခိုင်ပြည်နယ်အတွင်းကိုဗစ်-19ဒုတိယလှိုင်းစတင်ဖြစ်ပွားနေပြီဖြစ်ပြီးနေ့စဉ်ကူးစက်မှုနှုန်းကတို
ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ပေါ်မှာဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့ဖေ့
ဒီဘက်ထပ်ဆိုနေချင်းကတော့အားလုံးသိတဲ့အတိုင်းပါပဲဒါပြည်သူအများစုစီးတာဖြစ်တဲ့အတွက်ဒီမှာပေါ့စီးတဲ့ခီးတဲ့ဒီပေါ့နော်ဆရာတို့ကတော့ဒီမတ်စ်ကိုမဖြစ်မနေကြရမယ်ဆိုတာမျိုးလေဟိုတုန်းကလည်းကြီးညာထားပြတ်ဖြစ်ပါတယ်လက်တွေ့မှာလည်းဒါဒီနေ့ကတော့လက်တွေ့ကွေးဆင်းပြီးတော့ပေါ့နော်ဒီကဲလို့မတက်တဲ့လူတွေကိုလည်းဆရာတို့ကဒီမတ်စ်ကိုဝင်ပြီးတယ်တော့တောက်အောင်လည်းဆရာ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဒီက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 နေ့ကတော့ဒီကန
ဟာရတီအနေနဲ့ဒီကမ်ပိန်းစီစဉ်ကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးဝိုင်းယူပီတီကုမ္ပဏီကလည်းဘတ်စကားအစီအရေတွေကိုတိုးမြှင့်ပေးထားသလိုအခောက်ရေကိုလည်းတိုးမြှင့်ပြေးဆွဲနေတယ်လို့သိရပါတယ်။အခုလောလောဆယ်မှာတော့ကားတွေကိုကျွန်တော်တို့အခုခါရင်ထွက်တဲ့ထွက်ရှိတဲ့အခောက်ရေအတိုင်းကိုထဲကိုတိုးပြီးတော့လွတ်ပါတယ်။အခက်စစ်စိတ်နဲ့ခက်သက်သက်လေးကျွန်တော်တို့လွတ်ထွက်လို့နေပါတယ
ရင်ကကျွန်တော်တို့ဒီကိုလုံးဝတဲ့6လပိုင်းတော့ကတော့ကျွန်တော်တို့ကကိုနေတော့600-900လောက်ပဲထွက်ပါတယ်အခု900လောက်ထွက်လာပါပြီငကားရည်လည်းကျွန်တော်တို့အပြက်ပြင်းများတဲ့ဟာတွေအားလုံးအမြန်ပြင်ပြီးတော့ဆောင်ရွက်နေပါတယ်ကမ်ပိန်းမှာဘတ်စကားစီးသူခရီးသည်တွေကို mask တွေဝေပေးတဲ့အခါ80ရာခိုင်နှုန်းနီးပါး mask တက်ထားကြတာကိုတွေ့ရပြီးကျန်တဲ့30ရာခိုင်နှုန်းသော mask မတက်ထားတဲ့ပြည်သူတွေကို mask တက်ဆင်ဖို့အသိပညာပေးပြောကြားမှုတွေပါလှုပ်ဆောင်သွားတာဖြစ်ပါတယ်ရှင်ကျွန်မနှင်းဝီပါ2022ခုနှစ်အတွင်းမှာသတိဝရံနဲ့ဟင်းဒီဟွန်းရဲ့တကားစည်းကြီးကိုကြက်ပဲစည်းအနည်းတွင်တိဆောက်သွားမှာဖြစ်ပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ကိုဗစ်ကာလအတွင်းမှာဈေးကွက်အခက်အခဲဖြစ်ပေါ်နေတဲ့တောင်သူများတို့ကိုရည်ရွယ်ပြီးဈေးကွက်တစ်ခုပေါ်ဆောင်နိုင်ဖို့အတွက်ယာတိဘောသတိဝရံနဲ့ဟင်းဒီဟွန်းရဲ့လကားစည်းကြီးကိုစီးပွားရေးနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနပိုင်းမီနီယာတွင်တိဆောက်သွားမှာဖြစ်ပါတယ်။လက်ရှိဈေးကြီးတိဆောက်နိုင်ဖို့အတွက်သက်ဆိုင်ရာဝန်ကြီးဌာနများနဲ့အဖွဲ့အစည်းများထံတင်ပြထားတယ်လို့မြန်မာနိုင်ငံသတိဝရံပန်းမန်နဲ့ဟင်းသင်းရဲ့စိုက်ပျိုးထုတ်လုပ်တင်ဖို့ရောင်းချသူများအသင်းအတွင်းရေးမှူးဦးကျော်သူကပြောပါတယ်ကျွန်တော်တို့ကအခု proposal လေးတစ်ခုဆွဲထားတယ်အဲ့ proposal ကိုကျွန်တော်တို့စီးပွားကုသဝန်ကြီးဌာနကိုတင်ပြထားတယ်ပေါ့နော်သူတို့စီအနေနဲ့ကျွန်တော်တို့ကတရားလုံးမယ်ဆိုလို့ရှိရင်တော့ဒီသူတို့ရဲ့မြေကိုအသုံးပြုခွင့်ကျွန်တော်တို့ရရမှာပေါ့နော်အဲ့လိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်တို့ကရန်ကုန်မြို့တော်စီမံသားရေးကော်မတီဘက်ကိုကျွန်တော်တို့သွားမယ်။သွားပြီးတော့ဟိုဈေးရေးဖြစ်နေတဲ့ခါကျတော့သူတို့နဲ့လည်းညှိရမှာပေါ့နော်။ညှိပြီးတော့သူတို့စီကနေခွင့်ပြုချက်ရအောင်လုပ်မယ်။အဲ့နှစ်ခုရပြီဆိုရင်တော့ကျွန်တော်တို့က OK ပြီဆိုလို့ရှိရင်တစ်ဖက်မှာလည်းကျွန်တော်တို့ကတပြိုင်တည်းအထက်မှာကျွန်တော်တို့ investor ကိုရှာနေတယ်ပေါ့နော်။ investor ကဘယ်သူကဝင်ပြီး invest လုပ်မယ်လုပ်ချင်တဲ့လူနဲ့ကျွန်တော်တို့ကဒီဟိုထူထောင်ရမှာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ကအသင်းဖြစ်နေတော့အသင်းအနေနဲ့ကတော့ကျွန်တော်တို့မလုပ်နိုင်ဘူး။ဟိုဘာလို့လဲဆိုတော့ငွေကြေးလဲကျွန်တော်တို့မှာအဲ့လောက်မရှိဆိုတော့ဒါစီးပွားရေးဆန်ဆန်လဲလောက်ရမှာဖြစ်တဲ့ခါကျတော့အဲ့လုတ်ချင်တဲ့ဒီ investor နဲ့ကျွန်တော်တို့ကချိတ်ဆက်ပြီးကျွန်တော်တို့ကတော့ organize လုပ်ပြီးမှာပေါ့နော် organize လုပ်ပြီးပြီးတော့မှာတစ်ဖက်ကလည်းစီးပွားကူတာညှိမယ်တစ်ဖက်ကလည်းကျွန်တော်ရန်ကုန်မြို့တော်စီးပင်သားရေးကော်မတီကိုညှိမယ်တစ်ဖက်ကလည်း investor ကိုရှာပြီးပြီးတော့ဒါကြီးတစ်ခုဖြစ်ပေါ်လာအောင်ကျွန်တော်တို့ကဟိုဖန်တီးပေးတဲ့သဘောပါပဲ covid တရောက်မှုတွေကြောင့်တတိယဦးရန်နဲ့ဟင်းသင်းဟွင်းရဲ့စိုက်ပျိုးတဲ့တောင်သူတွေမှာအခက်ခဲတွေဖြစ်ပေါ်ခဲ့ပါတယ်အဲ့ဒီအခက်ခဲတွေကိုဖြေရှင်းတဲ့အနေနဲ့ရန်ကုန်တောင်သူဒေသအဖြစ်တတိယဦးရန်နဲ့ဟင်းသင်းဟွင်းရဲ့များကိုရောင်းချပေးနေပါတယ်ဒါအပြင်တတိယဦးရန်နဲ့ဟင်းသင်းဟွင်းရဲ့များကိုအွန်လိုင်းဆနစ်နဲ့အိမ်ရောက်ပို့ဆောင်ဖို့အတွက်စီစဉ်နေပါတယ်တတိယဆင့်အနေနဲ့အခုလိုလက်ကားဈေးကြီးတစ်ခုကိုရန်ကုန်တိုင်းရှိကြပေးစည်းအနီးမှာတိစောက်ဖို့လှုပ်ဆောင်နေတာဖြစ်တယ်လို့ဦးကျော်သူကပြောပါတယ်ဒီအွန်လိုင်းပေါ်တက်ပြီးတော့ဒီဈေးကားနဲ့လည်းရောင်းလို့ရတယ်လို့အွန်လိုင်းပေါ်မှာလည်းတောင်သူကတက်ရောင်းလို့ရမယ်လက်လီလည်းရောင်းလို့ရမယ်လက်ကားလည်းရောင်းလို့ရမယ်ပေါ့အဲ့တော့အဲ့application ပေါ်ကနေပဲကျွန်တော် e-commerce အဆင့်ထိတစ်ချိန်မှာသွားမယ်ပေါ့နော် phase 1 phase 2 phase 3ပေါ့
पीरवी माने लगा जाओ लू नाइंगे लगा जाओ मैं सीधे बात डबाइंगा चनो रुआ ऑनलाइन मोहने जाओ मैं डिलीवरी ने पोमें डबाइंगा खुना टाउन सी गाने दो मैं ना डबाया जा रहा खुना लगा से ही लोमे चैमी ना चनो रो सी बागुदा ये चबे सी ना मासी मी नहीं आवो ना चनो चाजी तुम यू पी थारे मी नहीं आले सीधे ऐ नहीं တတိယဝရံနဲ့ဟင်းသင်းရဲ့လက္ခဏာစည်းကြီးမှာတနည်းပလုံးထွက်ရှိတဲ့အုံဒီနှံငါပြောသည့်အပြင်အခြားယာတီလိုက်ထွက်ရှိတဲ့တတိယဝရံများကိုအဓိကထားရောင်းချသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲကိုကိုပါကိုဗစ်ကာလမတန်ခင်ကမန္တလေးတိုင်းအတွင်းကစီဇယ်9ရာခိုင်နှုန်းကရနာထားခဲ့ရတာဖြစ်ပြီးအခုချိန်မှာတော့80ရာခိုင်နှုန်းအထိရနာထားရတယ်လို့မန္တလေးတိုင်းဒေသကြီးစီဇယ်ပိုင်လုပ်ငန်းရှင်များအသင
ပြည်သူတွေကလုံငန်းကိုညီမျှအောင်မလဲပနိုင်မယ်မာယူမှုရှိတဲ့လောက်ကနားနေရတဲ့အခြေအနေဖြစ်တယ်လို့သိရပါတယ်လုံငန်းကိုညီမျှအောင်မလဲပနိုင်မယ်မာယူမှုရှိတဲ့လောက်ကိုပဲထောက်လို့ရောင်းချနေရတဲ့အခြေအနေမှာရှိနေရလို့သိရပါတယ် တချို့ဝယ်ယူသူတွေကစေနှုန်းချိုတာတဲ့ပဲစီအနေနဲ့ပဲစီနဲ့စားအောင်စီရောစီကိုတောင်းဆိုလာကြတဲ့အတွက်အရောစီတွေကဝယ်ယူမှုတွေရှိလာရဲ့လို့ဆိုပါတယ်။မေးတယ်လူကပဲစီစားခြင်းနဲ့မေးတာ။ဒါပေမဲ့စားခြင်းနဲ့ပဲစီကတုံးတောင်းတဲ့ပဲစီစားခြင်းနဲ့ရှိသလား။အဲ့ခါမှာဒီတုံးတောင်းတဲ့ရအောင်လို့ရှန်တဲ့စီနဲ့ရောပေးရတာပေါ့နော်။အဲ့လိုရောပြီးရောင်းကြရတာဈေးကွက်ထဲမှာအဲ့လိုဆက်တည်
पाइसिंग बगल लोग भी जा रहे ऐ कमा योनो लेरी पाला रे पीरिंग आठ हलों डे पैसी नंसी रे सिनों आरो डबल दाउ मुझे छोरों गया मुझे मार्शिनी आप जब भी साउंड सिगारो ना हम जब बावन जब मार्शिनी आप जब आरे कबार साउंड सिगार तो पीरिंग ने जंदर लाए लुले तिया बारे सातों दुरी अन्य ने सिद्ध दारे साउंड सिगुबे शुचे लारा जब भी पैसी नंसी सातों मुरे शोचा लाए ड เอ็งจะเอ็งเนี่ยสีสันตรงมือจังกงจ้าเสียกับเสบิดาตรงเมื่อสวยกว่าช้ามือเรียมยาตัวละจังสามสี่ตรงสวยมือเรียกยาลาบีเสียจีเนี่ยสีเรียกว่าชดตรงละลาพี่ป่าเลยกูไปสามีพี่ก้าจ้ามาหน้าท้องบ้าชาเลยแล้วพี่ตัวเลยเอ็งอะไรก็เลยนั่งงานนี่ดรอสีตัวเนี่ยขามากูไปจับมือลงหัวบ่าวดีสีสีเรียกอีเนี่ยสูบีโอตัวเนี่ยยาทาร์เลยจีมาสามตรงมือเรียกกันแล้วมีเวจ้าละไอ้แล้วเวียนเนี่ยว่าไอ้พี่ตัวลองยาเนี่ย สิ่งสองสิ่งนี้น่าท้อล้อเปลี่ยนยาวเลยยาวตัวพี่รอน้าพี่พี่ยิ่งจ้าละท้องอ่างอาเจ้าเราดีจ้าวเลยแต่นายงานเราอันนี้เนี่ยสิ่งจะเป่าในยาเจ้าเราก็FDAให้ชิดฮาราพี่ป่าเลยสิ่งจะลงงานชนิดเปลี่ยนเลยสิ่งเปล่าบัวด้วยโปรเจกต์คู่กูรอมันจะจังที่ตาจีสิ่งจะไปลงงานชนิดอัตงาลูกสาวนี่ลูกตียาบาร์เลยและชีเชนิดที่พี่เรื่องสิ่งจะลงงานชนิดด้วยสองสิ่งเปลี่ยนถ้ารู้ไปแล้วอันนั้นจะหายสิ่งเหลือสิ่งก็ชิมใจมือเร
ကိုဗစ်ကာလအတွင်းလေးလခန့်ရနာခဲ့ရတဲ့အတွက်မိသားစုစာဝင်နေအခက်အခဲများကြုံတွေ့နေရပါတယ်။သတင်းပြေဆုံးကိုဆက်လက်တင်ဆက်ပေးပါမယ်။ကိုဗစ်ကာလအတွင်းမှာစီးပွားရေးလုပ်ငန်းအများစုထိခိုက်ဆုံးရှုံးမှုများဖြစ်ပေါ်ခဲ့တယ်လို့ပကံညာဦးကမြင်းလေသမားရီမှာလည်းလေးလခန့်ရနာခဲ့ရတာလေးဖြစ်ပါတယ်။အခုလိုရနာခံထားရတာကြောင့်မြင်းအစာနဲ့မိသားစုစာဝင်နေအခက်အခဲကြုံတွေ့ခဲ့ရပြီး ကျောင်းရာကြပန်းအလုပ်များလုပ်ကင်ကစာဝင်နေအခက်အခဲများဖြစ်ရှင်းခဲ့ရတယ်လို့မြင်းလဲမောင်းသူတူကပြောပါတယ်။ကျွန်တော်တို့ကိုဗစ်ကာလမှာကျွန်တော်တို့မြင်းလဲသမားတွေဟာလေးလောက်လာရတာပေါ့နော်။ဒါရက်ချိန်ကကြတော့မြင်းစာဘူးလို့မပြေလဲတာတွေပါလေတော့ရှိတာပေါ့။အဲရှိတဲ့ချိန်မှာတို့မိသားစုစာဝင်နေအတွက်ကျောင်းရာကြပန်းပေါ့နော်။ပြန်လောက်တာတို့လက်သမားလောက်တာတို့ရှိတာပေါ့။ အဲ့ရှိချိန်မှာပကံညာဦးဒေတာကဖျားတချို့ပြန်လဲဖွင့်လက်ခဲ့တဲ့အတွက်မြင်းလဲများပြန်လဲပြေးဆွဲခဲ့ကြပေမယ့်ပြပခီသွားဧည့်သည်များဝင်ထွက်ခွင့်မရှိသေးတာကြောင့်ပြည်တွင်းဧည့်သည်များကိုပြေးဆွဲနေရတယ်လို့လဲဆိုကြပါတယ်။ဒီတရားတော်ခုလောလောဆယ်ကိုဗစ်ချိန်ကလည်းဆိုတော့ခုမြင်းလဲတဲ့ဖျားတွေမှာပြန်ပြုံနေနေဖွင့်တဲ့ချိန်မှာမြင်းလဲဆွဲရတာတော့ပြည်တွင်းနေပဲပြည်တွင်းကိုလူမျိုးတ
ဒီနေ့ကုနာရီဖွင့်ညနေ၄နာရီပိတ်တယ်ဆိုတော့ကြမှာအနေချင်းတော့ပြည်တွင်းတော့လာနေပါပြီ။မြင်းလေသမားများအနေနဲ့နိုင်ငံခြားဧည့်သည်များတင်ဆောင်ရတဲ့အခါမှာတနိုင်ကိုတထောင်သုံးနောင်ရရှိကြပေမဲ့ပြည်တွင်းဧည့်သည်များတင်ရမှာတော့ဖျားနှစ်စုခီးစဉ်တစ်ခါကို၅000ကျပ်တာရှိပြီး
ये ले पीसो या माले मना को ना इमान्या ने ली ना ऐठी दा पीसो या रे लुटी या बारे लेशी बगान्या उमा मेले ऐसी नया लीजे शिनी बी तो ये को ऐसी आजे दा मेना बी पीसो निया रे लुले तिया बारे शिम